ตัวเนี่ยเนี่ยเนี่ยเฉยมาอีกอยู่อ่ะแต่60กว่าชิ้นเนี่ยแต่อันนี้ไอ้เนี่ยเอาจะเอาไว้เลยใช่มั้ยไอ้ตัวเนี่ยไอ้ที่ละทูปุ่นนี่เสร็จเลยนะตัวยอมนี่แยกอะไรหาบ่นะไอ้มาตัวกันหน้าแล้วมาตัวปุ่นนี่เสร็จดิชิเนี่ยบาทวยปุ่นนี่เสร็จเลยขอเราอ่ะไอ้มาตัวก็หนีไปแล้วไอ้ทีนี้บ้องๆมาซะบ่เนาะตัวก็ไปเล่นแท้ๆได้อ่ะหนีไปแล้วตัวเล่นแท้ดีสุดแล้วขาจะตัวจังยายๆจะเอเลี่ยเฉยมาอีกอย
ူတားကြတယ်ဒါပေမဲ့မရဘူးသူကနေနေတိုင်းသူကမျိုးစောက်သူအသက်သူ့ရဲ့အသက်လိုမျိုးပဲသူကခံစားထားတာနောက်တစ်ခုကကျွန်တော်ဘာလို့တွေ့လဲဆိုတဲ့အခါကျတော့အဲ့မှာအနီရောအဝိုင်းကြီးပေါ့ဒီအနီရောအဝိုင်းကြီးနဲ့ဆိုတော့ဒီမှင်နေနေတဲ့သူလုံနေရတယ်ဒီအနီရောအဝိုင်းကြီးကတော့ကြောက်လဲနေတယ်ဒီမှင်လုံးတွေကလည်းလဲနေတယ်အဲ့ဒီပုံပါမှာသူကစက္ကူအဖြူတစ်ချက်တွေ့ချင်းကိုသူကနေပြီးဒီမှာလက်နဲ့ယူယူပြီးတော့ထည့်တယ်အဲ့ဒီပုံမှာပုံနေတယ်ပေါ့အဲ့မှာကျွန်တော်ကဘာလို့သတိရလဲဆိုတော့ကျွန်တော်တို့ရဲ့ဒီပတ်ဝန်းကျင် society ကိုကျွန်တော်သတိရတယ်ကျွန်တော်တို့ရဲ့ဒီပေါ့ဒီအုပ်ချုပ်ရေးမှုဆိုင်ရာကိုသတိရတယ်ကျွန်တော်တို့ရဲ့ဝန်ကြီးမှုဆိုင်ရာကိုသတိရတယ်တော့ဒီရတဲ့ခါကျတော့ဒီလိုမျိုးကျွန်တော်ကအရင်တော့ stamp ဆိုပြီးတော့ကျွန်တော်က series လုပ်ဖို့လည်းမကြည့်နေပတ်သက်ပြီးတော့လဲဆက်ဆံမှာအဲ့ဒီမှာလည်းကျွန်တော်ဒီ stamp ကိုသွားမြင်အဲ့ဒီအဖြူရောင်စက်ကူအိတ်လေးတွေပေါ့ဒီလိုအာဟိုလူဝါဝါကြီးပေါ့နော်ဟောပေါ့အာကြီးတဲ့လူကြီးတွေကဒီဟာကိုယူပြီးဒီလိုထည့်တယ်ဒီအမင်းအနီရဒီလိုလှိမ့်လိုက်တယ်ဘုရားမှာပုံစံကြလေးပြထွက်လာတယ်ပေါ့ကျွန်တော်အဲ့ဒါလေးကိုလည်းကျွန်တော်ပြောခြင်းဒါဆိုရင်ကျွန်တော်တို့လူဘဝမှာလည်းကျွန်တော်ကဘာဖြစ်နေလဲဆိုတဲ့အခါကျတော့ကျွန်တော်တို့အင်အားကြီးတဲ့လူတွေကဒီလိုမျိုးယူလိုက်တယ်ဒီနေရာကိုထည့်လိုက်တယ်ပြီးသွားလို့ရှိရင်ဒီရောင်ဆိုးလိုက်တယ်ဘုရားမှာကျွန်တော်ကဒီရောင်ဆိုးပြီးသားပဲပြထွက်လာတော့ကျွန်တော်တို့အဲ့ဒီတော့ကျွန်တော်တို့ကဒီစခင်းနဲ့စနစ်ရဲ့ဂျားထဲမှာလည်းကျွန်တော်ဒီဥစ္စာကိုနမိတ်ပုံတစ်ခုအနေနဲ့တင်ပြခြင်းအဲ့လိုမျိုးကျွန်တော်ရွေးချယ်အဲ့မဲ့နောက်တဲ့ဘာဖြစ်လဲဆိုတဲ့အခါကျကျွန်တော်နောက်တဲ့လေယာဉ်ထုတ်ထပ်ပေါင်းတယ်အဲ့ဒါကဗျာနဲ့ကျွန်တော်ပေါင်းကဗျာနဲ့ပေါင်းတဲ့နေရာအချစ်ကဗျာလေးတစ်ပုဒ်နဲ့ပေါင်းတာပေါ့နော်ဒါပေမဲ့ကျွန်တော်အဲ့ဒီမှာအချစ်ကဗျာလေးမှာဘာလို့တွေ့ရလဲဆိုတော့သွေးဆက်တွေသွေးဆက်တွေဆိုတာကိုပဲကျွန်တော်သုံးနေတာအမှန်တကယ်ကတော့ကျွန်တော်ပေးခြင်းတဲ့အဓိက message ကသွေးဆက်တွေသွေးဆက်တွေပဲဟုတ်လားဒီလိုမျိုးစနစ်ကြီးစုတစ်ခုရှိတယ်ဒီလိုမျိုးအခြေအနေမျိုးတွေရှိနေတယ်ဒီလိုမျိုးဟိုအောင်းအပြစ်ကြီးတဲ့ဟိုဖြစ်ပုံစံတစ်ခုဖြစ်အောင်သူလုံးနေလုံးရတယ်ဒါပေမဲ့ကိုရီးယားလည်းအလုတ်ခံနေရတယ်အဲ့ပြဿနာတွေကိုကျွန်တော်ဘယ်လိုဖြေရှင်းမလဲဆိုတဲ့အခါကျတော့ကျွန်တော်ကအဲ့ဒီအခြေအဲ့ဒီဒီမှတ်တမ်းလေးကိုရိုက်တဲ့အချိန်မှာဒါစစ်ဆိုးရခဲ့ပဲရှိနေတယ်။ဘယ်အချိန်မှမှကျွန်တော်တို့တွေကနေပြီးတော့ဒီမိုကရေစီကိုတုခွင့်ကိုရမယ်ဆိုတော့မသေးကြသေးဘူး။တကယ်လို့စစ်ဆိုးရအားကောင်းတဲ့အချိန်မှာကျွန်တော်ဒီဥစားကိုရိုက်ထားတယ်။ပြီးသွားတဲ့အခါကျတော့အဲ့တော့ကျွန်တော်လုပ်တဲ့ဒီကြပြားနဲ့ပတ်ပူပေါင်းတဲ့ transition ပါလာပြန်တယ်။ပြီးသွားတဲ့အခါကျတော့ကျွန်တော်တို့2009ခုနှစ်မှာအားလုံးပြီးသွားတယ်။အဲ့ဒါလေးကိုကျွန်တော်တို့ဟိုအန်ဒါဂရောင်းနေတယ်ပဲအခုတကယ်ချင်းနေတယ်ဟိုပြတည်ပြပါတော့အဲ့လိုလေးပဲပြရရတယ်အချိန်နေပါပဲရှိပါသေးတယ်ဒါပေမဲ့ဒီနေ့2017 2012မှာ2009ဆိုရင်2013ပေါ့လေဒါပေမဲ့ကျွန်တော်တို့ဘာဆက်လုပ်လို့ရပြီလဲဘာဆက်လုပ်လို့မရသေးလဲဆိုတော့ကျွန်တော်တို့ကိုယ်တိုင်လည်းမသိသေးဘူးကျွန်တော်တို့ဘာလို့ဆက်ပြီးတော့ဒီဟာတွေကိုဟောမတော့နိုင်ငံတကာကြီးဖျက်ဖို့တွေဒါမှမဟုတ်ကျွန်တော်ပြည်သူလက်ထက်ကိုဒီလိုမျိုးဟောတော့ဒီ short message လေးရဖို့တွေကိုကျွန်တော်တို့စူးစမ်းအောင်ဘယ်လောက်ကြီးစူးစမ်းရမယ်ဆိုတော့ကျွန်တော်တို့ကတော့ဒီပုံလေးမြင်တာမှုမရှိသေးသေးတော့ကျွန်တော်မသိနိုင်ဘူး